အကုန်လုံးချစ်တာအကုန်လုံးကြိုက်တာဘာလို့လဲဆိုတော့၁၁ယောက်စလုံးကိုတန်ရောင်းစဉ်ဖြစ်နေတာဆိုးတယ်အရင်အရှိတွေမှာလည်းဟိုတခါလေကိုတန်ရောင်းစဉ်ဖြစ်နေတာဟာတွေရှိတာပဲဘာလို့ဆိုတော့သူတို့တချင်းပေါ်မှာဖြူစင်ကြတယ်ဆိုတာကောင်းတာမကောင်းတာတော့တကယ်ကိုဖြူရဖြူစင်မဲ့အရှိရှိတိုင်းဆိုကြတယ်အဲ့မျိုးဆိုကျွန်တော်ချစ်တော့သဘောကလေအဲ့တော့အဲ့ဒီမျိုးတွေမပါခဲ့တာတောင်မှကိုကဟိုဘယ်လိုခေါ်မလဲဆိုတော့ဘသူဘဲဝါကြောက်ရယ်မဟုတ်လေကိုရှိနေတဲ့ compact ဖြစ်နေတဲ့ဟာလေးတော့ကိုတမိုးထားပြီးတော့ဟို effort ထုတ်မယ်ဆိုတော့သဘောပေါ့เนาะအဲ့တော့ကျွန်တော်တန်ရောင်းစဉ်လူရန်အဲ့သူတို့အကုန်လုံးရဲ့ဟိုတခါလေး sorry တခါလေးအားနေသွားတဲ့ဟာလေးတွေအားသာသွားတဲ့ဟာလေးတွေကိုအမြဲစိတ်ပူနေရတာကျွန်တော်စိတ်ကအဲ့ဒါကြတော့ဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့ဒိုင်သူတွေကကြတော့ဒါဟောပေါ့သူလာတဲ့နေရာကလည်း background လေးလည်းမတူကြတာလည်းပါတယ်ပြီးတော့နောက်တစ်ခုကဒီဟိုအမှုပညာကိုချစ်တာတော့အကုန်လုံးကသူချစ်ကြပါတယ်ဒီအတွေ့အကြုံတွေရှိရဆိုတာလည်းဟိုလူတိုင်းမှာလည်းရှိကြတာပါပဲလေအဲ့တော့ကျွန်တော်ပြောချင်တာကတော့အဲ့ပုံမှာဒါပေမဲ့ဟို judge တယောက်အနေနဲ့ခံယူတဲ့ခံယူချက်ကတော့ကျွန်တော်တို့စကားတွေပြောကြရင်ကျွန်တော်တို့ရွေးလာခဲ့ကြတော့အကုန်လုံးကတူပါတယ်တပွားလေဒါပေမဲ့ဒီဘက်ပိုင်းမှာကြတော့နည်းနည်းလေးဟိုအမြင်မတူတာလေးတွေရှိကောင်းရှိပါလိမ့်မယ်အဲ့တော့ဟိုကျွန်တော်ကတော့ကျွန်တော်ထက်ဟိုတက်ရွယ်ရအကုန်လုံးပေါ့အဲ့လိုမျိုးကြီးတဲ့လူတွေကိုကြတော့ကျွန်တော်မိသားစုလိုပဲကျွန်တော်ကသဘောထားပါတယ်အဲ့တော့ဘယ်လိုခေါ်မလဲဆိုတော့လေဒီဟာကြတော့လေဟောပေါ့အမြန်မာ idol ဆိုရဲဟာဒီသူစီမှာသူကဟိုဟောပေါ့ပြောချင်တာတော်တော်လေသူက entertain လုပ်တာပေါ့လူတွေ entertainment လုပ်နေတဲ့ show reality show ပေါ့နော်အဲ့တော့တခါလေလူတွေကိုဝမ်းနည်းစေမယ်တခါလေအားမလို့အားမဖြစ်စေမယ်ဒီလိုမျိုး story လဲပါမသာ entertainment စစ်တာလေဟုတ်တယ်မလားတခြားတကယ်အဆိုကြီးကိုပဲရွေးတဲ့လူအဆိုပြိုင်ပွဲမလို့အဆိုဟိုကြည့်ပြီးတော့အကောင်းဆုံးရွေးတဲ့ပွဲမျိုးတော့မဟုတ်ပြန်အောင်အဲ့လိုမျိုးတွေလည်းဒီမှာရှိပါတယ်အဲ့တော့ဒီအားကြတော့နည်းနည်းလေးဟို emotional လေးပါရမယ်အဲ့ဒီလိုမျိုးပေါ့နော်အဲ့တော့ကျွန်တော်တို့ပြတော့ဘယ်ဘက်ကကြည့်ကြည့် fair ဖြစ်ရမယ်ဆိုတဲ့သဘောမျိုးကိုစောင့်နေအတွက်ကျွန်တော်တို့ကဒီနောက်ဆုံးကြည့်ရတာသူ့ရဲ့ idol ဆိုတဲ့ structure ပေါ့ဒီ American Idol ပဲကြည့်ကြည့်သူ့ရဲ့ structure မှာကိုအဲ့လိုမျိုးစနစ်လုပ်ထားတာကိုအဲ့တော့အဲ့ဒါကိုကိုကြည့်တဲ့ပရိသတ်တွေကလည်းဒါ entertain လုပ်နေတယ်လို့သာသဘောထားပြီးကြည့်မယ်ဆိုရင်ပျော်စရာကြီးပါတကယ်တမ်းကလေနော်